နိုင်ငံရေးအကျဉ်းသားများကူညီဆောင်ရှောက်ရေးတင် နောက်ဒီတပြကဘောလေးတပြကံမျိုးတွေကိုဒီကလှူတာဒီကိုဗစ်ကိုဒီကကာကွယ်နိုင်ဖို့အတွက်ကျွန်တော်နိုင်နေပိုင်းတွေကနေပြန်ပြီးတော့ကူညီပေးတာဒီပါဒါကြောင့်ကျွန်တော်လက်တခြားထောင်တွေနောက်ဒီရေဘက်စကန်တွေကိုပါဆက်လက်လှူဒါန်းသွားဖို့ရှိတယ်လို့ AAPP တောင်းဝင်ရှိသူကပြောပါတယ်။အချင်းတွေကတော့လူကြီးထူထပ်နေတဲ့နေရာဟိုဖြစ်တယ်။ကျွန်တော်တို့ဒီထူထပ်နေတဲ့အချင်းသားတွေကတရားတရားပုတ်ကပ်ပြီးတော့အိမ်ရတဲ့နေရာမျိုးတော့ဖြစ်တယ်။တော့ဟိုအချင်းတောင်းတွေကိုဒီကကျွန်တော်တို့ဟိုတက်စီတို့နောက်ဒီတပြကဘောလေးတပြကံမျိုးတွေကိုဒီကလှူတာဒီကိုဗစ်ကိုဒီကကာကွယ်နိုင်ဖို့အတွက်ကျွန်တော်နိုင်တဲ့အပိုင်းတွေကနေပြန်ပြီးတော့ကူညီပေးတာဒီပါဒါက